ဒါကတော့အမြင်အာရုံရဲ့လှေစားမှုတစ်ခုဖြစ်ပါတယ်သိမ့်မပညာရှင်တွေကဖန်တီးခဲ့တာဖြစ်ပါတယ်ကိုယ့်ရဲ့စိတ်နဲ့ပဲဆိုင်ပါတယ်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါ PS Reaction Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကတော့ပြည်တော်ပါကျွန်တော်ရဲ့အုံနောက်ကအကြောင်းအရာတစ်ခုကိုတိတိကျကျမှတ်မှတ်ကန်လှုပ်ဆောင်နိုင်လဲလို့ထင်စရာရှိပေမဲ့ကျွန်တော်တို့ရဲ့အမြင်အာရုံကအုံနောက်ရဲ့လှုပ်ဆောင်မှုတွေကိုအတော်လေးလှည့်စားထားနိုင်တာကိုတွေ့ရပါတယ်။ဒါကြောင့်လဲလူသားတွေရဲ့အုံနောက်ကစက်တီးကွန်ပျူတာတွေနဲ့နှိုင်းရှင်အတော်လေးအားနည်းနေရတာကိုတွေ့ရပါတယ်။ပြီးကြတော့ကျွန်တော်တို့ရဲ့မျက်စိကမြင်နေရတဲ့အရာဝတ္ထုတစ်ခုဟာအမြင်ပေါ်မူတည်ပြီးတော့မှအုံနောက်ကလည်းတစ်မျိုးတစ်ပုံအတိပေးတာမျိုးရှိပါတယ်။ကျွန်တော်ခုပြောနေတဲ့ဇာတ်ကမှန်လားမမှန်ဘူးလားဆိုတာကိုဒီဗီဒီယိုလေးကိုအဆုံးထိကြည့်ရင်တော့ပရိသတ်တို့သိရမှာပါ။ဒီတော့ကျွန်တော်ဒီကနေ့ပရိသတ်တို့အတွက်ကတော့အုံနောက်ရဲ့လှုပ်ဆောင်မှုတွေကိုအမြင်အာရုံကဘယ်လောက်ထိလှည့်စားထားနိုင်တယ်လဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးအပိုင်းနှစ်အနေနဲ့စူးစီးတင်ဆက်ပေးတော့ပါပါ။ Okay အဲ့တော့အရင်ဆုံးအစီအစဉ်မစခင်မှာတော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ပြီး Facebook စာမျက်နှာလေးကိုလည်း Like and Share လုပ်ပေးကြဖို့တောင်းဆိုလိုက်ပါတယ်။ Okay ပထမဆုံးတွေ့ရမယ့်ဒီပုံကတော့ရခမနဲ့ချွေးမလို့ကျွန်တော်နာမည်ပေးထားပါတယ်။ Australia နီးပညာတက္ကသိုလ်ကသိပ္ပံပညာရှင်တွေဖန်တီးလိုက်တဲ့ဒီပုံမှာဘာတွေများထူးခြားမှုရှိလဲဆိုတာကိုတစ်ချက်လောက်ကြည့်ကြည့်လိုက်ပါအောင်။ဟုတ်ကဲ့ပါအမှန်တကယ်တော့ဒီပုံကလူတယောက်ထပ်ပို့ပါတယ်လူနှစ်ယောက်ပါဒီပုံကို1955ခုနှစ်ကဖန်တီးခဲ့တာပါပြီးကြတော့ဒီပုံမှာကအမျိုးသမီးငယ်လေးတယောက်ပါတယ်ပြီးကြတော့အသက်ကြီးတဲ့အမျိုးသမီးကြီးတယောက်ပါပါတယ်မိန်းမငယ်လေးရဲ့မေယိုကအမျိုးသမီးရဲ့နှာခေါင်းဖြစ်ပြီးတော့မှအမျိုးသမီးရဲ့မေစီကမိန်းကလေးရဲ့လေပင်ဖြစ်ပါတယ်မြင်ကြရမို့လားဒီတော့သူတို့နှစ်ယောက်ထဲကဘယ်သူကအရင်မြင်ခဲ့တယ်လဲဆိုတော့တစ်ချက်လောက်ရေးခဲ့ပေးလိုက်ပါခေါ်မှာမှာတကယ်လို့ပရိသတ်တို့ကဒီပုံကိုကြည့်လိုက်တာနဲ့မိန်းမငယ်လေးကိုအရင်မြင်တယ်ဆိုရင်တော့အသက်30အောက်တာရှိသေးတယ်လို့ခန့်မှန်းရပြီးဒီပုံကလူတစ်ယောက်ရဲ့အသက်ရဲ့အပိုင်းခြောက်ကိုလည်းခန့်မှန်းဖို့အတွက်သိပ္ပံပညာရှင်တွေကဖန်တီးခဲ့တာဖြစ်ပါတယ်တကယ်လို့ဒီပုံကိုကြည့်တာနဲ့အမျိုးသမီးကြီးကိုမြင်တယ်ဆိုရင်တော့ကြည့်တဲ့လူကအသက်30အထက်ဆိုပြီးတော့မှစိတ်ပညာရှင်တွေကခန့်မှန်းလေးရှိကြပါတယ်ဒုတိယတစ်ခုကတော့ဒီပုံလေးရဲ့အလဲကကြက်ချေကလေးကိုတေချာစိုက်ကြည့်ရမှာဖြစ်ပါတယ်။အဲ့တော့ဘာတွေဘလို့ထူးကြွားလဲဆိုတော့ဒီကြက်ချေကလေးကို10စက္ကန့်လောက်စိုက်ကြည့်ကြည့်လိုက်ပါအောင်ဟုတ်ကဲ့ပါအဲ့ဒီအလဲကကြက်ချေကလေးကိုတေချာစိုက်ကြည့်ပြီးသွားတဲ့အခါမှာပရိသတ်တို့အနေနဲ့အဲ့ဘေးနားက၄တောင်လေးတွေကိုမြင်ရလားအဝိုင်းလေးတွေကိုမြင်ရလားဆိုတာ comment မှာရေးသွားပေးလိုက်ပါတကယ်တော့၄တောင်မြင်တဲ့အဝိုင်းမြင်တယ်ဆိုတာကိုယ့်ရဲ့စိတ်နဲ့ပဲဆိုင်ပါတယ်အဲ့တော့ပရိသတ်တို့အနေနဲ့၄တောင်မြင်လားအဝိုင်းမြင်လားဆိုတာကို comment မှာပါဝင်ဆွေးနွေးပြီးသွားလိုက်ပါဟုတ်ကဲ့ပါတတိယပြမယ့်ပုံကတော့ဘာမှတည်းအိုင်ဆူဆိုင်စရာမလိုပါဘူးစိတ်ကလေးကိုအလုံးပေါပေါပါပါလေးပဲ relax လုပ်ပြီးဒီပုံကိုကြည့်ကြည့်လိုက်ပါဘာတွေထူးခြားသလဲဆိုတာကိုသိရမှာပါဟုတ်ကဲ့ပါတွေ့လိုက်လားဒီပုံကိုပရိသတ်တို့အနေနဲ့အင်တာနက်ပေါ်မှာလည်းမြင်ဘူးကောင်းမြင်ဘူးပါလိမ့်မယ်ဒီပုံကိုတော့ဂျပန်နိုင်ငံစိတ်ကြမ်းမာရေးဆရာဝန်ယာမာမိုတိုဟီရှိမားကနေပြီးတော့တီထွင်ခဲ့တာဖြစ်ပါတယ်ဒီပုံကလူတွေရဲ့အမြင်ပေါ်မူတည်ပြီးတော့မှခန္ဓာကိုယ်ရဲ့အခြေအနေကိုစမ်းသပ်ဖို့လည်းဖြစ်ပါတယ်တကယ်လို့အဲ့ဒီပုံမှာမြင်နေရတဲ့ဒီအဝိုင်းလေးကအမြင်မြန်လဲနေတယ်ဆိုရင်တော့ဒါလူရဲ့ခန္ဓာကိုယ်ကပိုပြီးပင်ပန်းနေတယ်ဆိုတာကိုပြသတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီတစ်ခုကတော့ပရိသတ်တို့အနေနဲ့ဒီပုံမှာဘာတွေထူးခြားချက်ရှိသလဲဆိုတာကိုကြည့်ကြည့်ရမှာဖြစ်ပါတယ်အဲ့တော့ဒီပုံလေးကိုကြည့်ဖို့ကျွန်တော်အချိန်6စက္ကန့်ပေးပါမယ်ဟုတ်ကဲ့တင်းအမြင်မှားတာတော့မဟုတ်ပါဘူးဒီပုံကအမှန်တကယ်တော့နှစ်ပုံထပ်ပြီးဆွဲထားတဲ့ပုံပါတစ်ပုံကတော့အယိုးကပုံနောက်တစ်ပုံကကျတော့မိန်းမငယ်လေးရဲ့ပုံပေါ့နော်ဒါကတင်းရဲ့အုံနောက်ရဲ့အမြင်အာရုံကဘယ်လောက်ထိလှုပ်ဆောင်နိုင်မှုရှိလဲဆိုတာကိုစမ်းသပ်လို့ရတဲ့ပုံလေးတစ်ပုံပဲဖြစ်ပါတယ်။တကယ်လို့တင်းအနေနဲ့ဒီပုံကိုကြည့်လိုက်တာနဲ့အယိုးစုတစ်ခုမြင်နေဆိုရင်တော့တင်းကဘဝရဲ့စိန်ခေါ်မှုတွေကိုခံနိုင်ရှိပြီးအရေးချင်းရှိတဲ့ခေါင်းဆောင်တစ်ယောက်ဖြစ်ပါတယ်။ဒါပေမဲ့ဒီပုံမှာမိန်းမငယ်လေးပုံကိုမြင်နေဆိုရင်တော့တင်းဘဝရဲ့လုံခြုံမှုအတွက်တိုက်ပွဲဝင်နေရမယ့်အချိန်ဖြစ်ပြီးတစ်ဖက်ကလည်းတင်းဟာစိတ်ကူးစိတ်တန်ကောင်းတဲ့သူတစ်ယောက်ဖြစ်တယ်ဆိုတာကိုဆိုလိုတဲ့ပုံလေးဖြစ်ပါတယ်။ပြီးတော့လေအဲ့ဒီပုံကိုအသုံးပြုပြီးစိတ်ပညာရှင်တော်တော်များများကလူတွေရဲ့စိတ်အခြေအနေကိုမကြာခဏစမ်းသပ်လေ့ရှိပါတယ်။ဒီတစ်ခုကတော့မြင်းလေများလို့နာမည်ပေးထားပါတယ်ဒီမြားလေးကယုတ်တိတဘောကိုစမ်းတက်တာတစ်ခုလည်းဖြစ်ပါတယ်အဲ့တော့ဒီမြားလေးကိုအခုညာဘက်မှာမြင်ရပါပါအဲ့ဒီညာဘက်ကမြားကောင်းလေးကို180ဒီဂရီလှဲလိုက်မယ်ဆိုရင်အဲ့ဒီမြားကောင်းကညာဘက်မှာရှိနေသလား
ဘယ်ဘက်မှာရှိမှာလားအဲ့ဒါကိုပရိသတ်တို့ဖြေကြားမှာဖြစ်ပါတယ်ဒီအကြောင်းအရာဖြေဖို့ကျွန်တော်အချိန်10စက္ကန့်ပေးပါမယ်โอเคปริตตุပြောတာမှန်ပါတယ်ဒီမြားကောင်းကို180ဒီဂရီလှဲလိုက်မယ်ဆိုရင်တော့ဘယ်ဘက်ကိုရောက်ရှိသွားမှာပါဒါပေမဲ့ဒီမြားကောင်းကအဲ့လိုမဟုတ်ပါဘူးလူတွေရဲ့အမြင်အရလှဲစားနိုင်အောင်ဖန်တီးထားတဲ့မြားကောင်းတစ်ခုဖြစ်ပါတယ်ဒီမြားကောင်းကိုဂျပန်လူမျိုးတင်ချာဖန်တီးရှင်တယောက်ကဖန်တီးထားတာဖြစ်ပြီးတော့မှဒီမြားကောင်းကလူတွေရဲ့အမြင်ဝယ်မဟုတ်ဘူးအမှန်ဟောပါလှဲစားနိုင်ထားနိုင်ပါတယ်မှန်ကိုမှန်မှာဒီမြားကောင်းကိုမှန်မှာထားမယ်ဆိုရင်အာဘယ်ဘက်ကိုလှဲနေမှာဖြစ်ပြီးဒီဘေးတစောင်းကြည့်မယ်ဆိုရင်အဲ့ဒီမြားကောင်းကညာဘက်မှာပဲရှိနေမှာပါပြီးကြတော့ဒီမြားကောင်းရဲ့ထူးခြားမှုပုံစံကိုတေချာသိကျင်တယ်ဆိုရင်တော့အပေါ်တက်တဲ့ကနေကြည့်ပါအပေါ်တက်တဲ့ကနေကြည့်တယ်ဆိုရင်တော့ဒါဒီမြားရဲ့ထူးခြားချက်ကိုတွေ့ရမှာပါဘာကြောင့်လဲဆိုတော့အဲ့ဒီမြားကအာတက်သားနဲ့ 3D မြင်ဝင်မြင်အောင်တင်ချပညာနဲ့တွက်ချက်ဖန်တီးထားတဲ့မြားတစ်ခုဖြစ်ပြီးဘေးတိုက်ကြည့်မယ်ဆိုရင်မြားကောင်းကိုမြင်ရမှာပါဒါပေမဲ့အပေါ်တက်တရကြည့်မယ်ဆိုရင်တော့အဲ့လိုပုံစံပဲမြင်ရမှာဖြစ်ပါတယ်ဟုတ်ကဲ့နောက်ဆုံးတစ်ခုကတော့အယောင်တွေရဲ့လှည့်စားမှုဆိုတဲ့အကြောင်းအရာလေးပါအဲ့တော့အယောင်တွေရဲ့လှည့်စားမှုကဘယ်လိုမျိုးလူတွေပေါ်တက်ရောက်လဲလူတွေရဲ့အမြင်ပေါ်ဘယ်လိုတက်ရောက်လဲဆိုတော့ဒီကာတွန်းဇက်ကောင်လေးရဲ့အင်ဂျီအဝေးစားကဘာအယောင်လဲဆိုတာကိုတစ်ချက်လောက်ကြည့်ကြည့်လိုက်ပါဟုတ်ကဲ့ပါဒီကာတွန်းဇက်ကောင်လေးရဲ့အင်းအယောင်ကအနီရောင်လို့တင်မြင်ကောင်းမြင်နိုင်ပါတယ်ဒါပေမဲ့တကယ်တော့အဲ့ဒီဇက်ကောင် screen တစ်ခုလုံးမှာဖန်တီးထားတဲ့အယောင်တွေအလုံးကအမဲယောင်တွေဖြစ်ပါတယ်ဒါပေမဲ့အဲ့ဒီမှာပါဝင်တဲ့လှိုင်းလေးတွေဒီလှိုင်းလေးတွေကအနီရောင်နဲ့အပြိုင်အောင်ဆက်ထားတာကြောင့်အဲ့ဒီလှိုင်းဒီဒေါင်းကွက်လေးတွေအယောင်ကကာတွန်းပေါ်မှာ animation ပေါ်မှာရောင်ပြန်ဟပ်ပြီးတော့မှအနီရောင်လို့လူတွေရဲ့အမြင်အာရုံကိုမြင်သွားစေတာဖြစ်ပါတယ်အာဒါကဗီဒီယိုထဲမှာမဟုတ်ပါဘူးတပုတ်နေထဲမှာလည်းစမ်းသပ်ကြည့်ရှုလို့ရပါတယ်ဒီတပုံကိုကြည့်လိုက်မယ်ဆိုရင် main ကလေးဝတ်ထားတဲ့အင်ဂျီယာအပြာရောင်လို့မြင်နေရမှာဖြစ်ပါတယ်ဒါပေမဲ့ဒီကောင်ကတကယ်တော့အပြာရောင်မဟုတ်ပါဘူးအိမ်ပေါ်ကြားရောက်နေတဲ့အပြာရောင်အကွက်လေးတွေကြောင့်ကျွန်တော်တို့တွေကဒီကောင်မလေးဝတ်ထားတဲ့အင်ဂျီယာအပြာရောင်လို့မြင်သွားစေတာဖြစ်ပါတယ်ဒါကတော့အမြင်အာရုံရဲ့လှည့်စားမှုတစ်ခုဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ခုတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုပရိသတ်တို့အနေနဲ့သဘောကျလိုက်မယ်လို့ထင်ပါတယ်ပြီးတော့ဒီဗီဒီယိုလေးကိုကြည့်ရှုပြီးပရိသတ်တို့ဘာတွေမြင်ခဲ့ရတယ်လဲဆိုတာကိုလည်းခေါင်းမမပါဝင်ဆွေးနွေးပေးသွားဖို့တောင်းဆိုလိုက်ပါတယ်ကျွန်တော်ရဲ့အစီအစဉ်လေးကိုတော့ဒီနေရာမှာပဲအဆုံးသတ်ခွင့်ပြုပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်